ကျွန်တော်တို့ဓာတ်ပုံရိုက်တာဗီဒီယိုရိုက်တာဝါသနာပါတယ်ဒါပေမဲ့ကင်မရာမရှိဘူးဘာနဲ့ရိုက်ကြအောင်လဲအားလုံးမင်္ဂလာပါကျွန်တော်နာမည်အာဗန်ပါကျွန်တော်ဒီနေ့ပြောသမယ့် topic လေးကတော့ smartphone photography videography ပဲဖြစ်ပါတယ်ကျွန်တော်တို့ဓာတ်ပုံကောင်းကောင်းဗီဒီယိုကောင်းရိုက်တတ်ဖို့ကကင်မရာရှိမှမဟုတ်ပါဘူးအဓိက creative ဖြစ်နေပေါ်ကိုရည်ကြည့်ပါတယ်ကျွန်တော်ဖုန်းကင်မရာတွေကအရင်ရနေရှင်အများကြီးကောင်းလာပြီဖြစ်တဲ့အတွက်ကျွန်တော် professional level လောက်ကောင်းတဲ့ဓာတ်ပုံတွေကိုဖုန်းကင်မရာနဲ့ပဲရိုက်လို့ရနေပါပြီဒါပေမဲ့ခက်တာတစ်ခုကဖုန်းကင်မရာတွေက DSLR တွေလို manual mode ဆိုတာမပါဘူးဆိုလို့ကျွန်တော်က exposure နဲ့ focus တို့ကိုကင်မရာတွေလို manual သုံးပြီးရိုက်လို့မရအောင်ဖုန်းကင်မရာနဲ့ manual ရိုက်ချင်ဘယ်လိုလုပ်မလဲဆိုတော့လွယ်လွယ်လေးပါ pro camera app ဒါမှမဟုတ် pro video app ကို download ဆွဲပြီးတော့သုံးလို့ရပါတယ်ဒါပေမဲ့တချို့ဖုန်းတွေကကြတော့သူ default camera app ထဲမှာကို pro mode ဆိုတာပါတယ်ပေါ့လို့ပါရင်တော့ဒီကျွန်တော်ခုနပြောတဲ့ app တွေပါရင်တော့မလို့တော့ကျွန်တော်အခုဒီ list ထဲမှာဖော်ပြထားတဲ့ app တွေကို Android မှာပဲဖြစ်ဖြစ် iOS မှာပဲဖြစ်ဖြစ် download ဆွဲပြီးတော့စမ်းသုံးကြည့်လို့ရပါခင်ဗျာဆိုတော့ pro camera app ထဲမှာဘာတွေပါမလဲဆိုတော့ shutter speed တို့ ISO တို့ကို AC manual ချိန်ပြီးသုံးလို့ရတယ်ဒါပေမဲ့ aperture ကတော့ phone တွေမှာ manual ချိန်လို့မရဘူးဘာလို့လဲဆိုတော့ phone camera ရဲ့ aperture က fix ဖြစ်နေလို့ပါကျွန်တော်ခုနပြောသွားတဲ့ shutter speed တို့ ISO တို့နားမလည်ဘူးဆိုရင်ကျွန်တော်ရင်း camera basics video မှာပြောထားပြီးဖြစ်တဲ့အတွက်ကျွန်တော် comment section မှာ link လေးရေးထားပါမယ်ဝင်ကြည့်လို့ရပါခင်ဗျာ။ဘာလို့ pro camera app ကိုကျွန်တော်သုံးခန်းလဲဆိုတော့ phone မှာလို့ရသုံးခြင်းအပြင်ကျွန်တော် camera basics နဲ့လည်းရင်းနှီးသွားမယ်ပေါ့။နောက် camera ဝင်ကိုယ်က camera settings နဲ့ပို့ပြီးရင်းနှီးနေမယ်ပေါ့။ကိုယ့် skills ကိုပို့ပြီးမြင့်တက်အောင်လေ့ကျင့်လို့ရပါတယ်။အဲကျွန်တော် camera မွေခင်ရဆိုရင်ကျွန်တော် video အကုန်လုံး phone နဲ့ရိုက်တာများပါတယ်။အခုချိန်လေးကျွန်တော် phone camera နဲ့ဗီဒီယိုဖြစ်ဖြစ်ဓာတ်ပုံဖြစ်ဖြစ်ရိုက်နေသေးပါဘလူးနီယာမှာသုံးလဲဆိုတော့ကင်မရာအလွယ်တကူထုတ်သုံးလို့မရတဲ့နေရာတို့ time lapse တို့ဘာလို့ကျွန်တော်ဖုန်းနဲ့သုံးပါတယ်ဒါတော့ကျွန်တော်ဖုန်းနဲ့ရိုက်ထားတဲ့ဓာတ်ပုံလေးပါဖုန်းနဲ့ရိုက်ထားတဲ့ဗီဒီယိုတွေတော့ကျွန်တော် comment section မှာ link လေးရေးထားပါမယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါခင်ဗျာဒီဗီဒီယိုလေးကိုကြည့်ရင်ဗီဒီယိုကို like and share လုပ်ပေးပါကျွန်တော်နောက်ထပ်ဗီဒီယိုများကြီးတင်ပြီးမှာဖြစ်တဲ့အတွက် stay tuned